နောင်ချုံမြို့အသိမ်းခံရတာနဲ့တစ်ချိန်တည်းမှာပဲစစ်ကောင်စီကမရရနဲ့စင်ကူးမြို့နယ်အဆက်ကိုလက်နက်ကြီးနဲ့အကြိမ်50ကျော်ပစ်ခတ်ခဲ့ပါတယ်။မန္တလေးတိုင်းမှာစစ်ရှောင်ပြည်သူတောင်းနှဲ့ချီရှိလာပြီးစကိုင်းတိုင်းဘက်ကိုထွက်ပြေးတင်းရှောင်နေရပါတယ်။သုတချမ်းသာပေးပို့ထားပါတယ်ခင်ဗျာ။မန္တလေးတိုင်းနယ်စပ်ရှမ်းပြည်နယ်မြောက်ပိုင်းနောင်ချုံမြို့ကိုတော်လိုင်းရင်မဟာမိတ်ပူပေါင်းအဖွဲ့တွေကဇွန်လ10ရက်နေ့မှာပြည်သက်တင်ယူခဲ့တာပါ။နောင်ချုံမြို့အသိမ်းခံရတာနဲ့တပိုင်းနဲ့မှာစစ်ကောင်စီကမတရားနဲ့စင်ကူးမြို့နယ်ဆက်ကူလက်နက်ကြီးနဲ့အကြိမ်50ကျော်ပစ်ခတ်ခဲ့ပြီးလေကြောင်းတိုက်ခိုက်မှု10ကြိမ်ထက်မနည်းပြုလုပ်ခဲ့တယ်လို့မတရား PDF တောင်းရှိသူတယောက်ကပြောပါတယ်။တိုက်ပွဲတွေဖြစ်ပွားနေတဲ့မန္တလေးတိုင်းတပိတ်ချင်းမိုးကုတ်စင်ကူးမတရားမြို့နယ်တွေမှာဆစ်ဆောင်ပြည်သူတောင်းနှဲ့ချီရှိလာတယ်လို့ဒေသတွင်းအကူအညီပေးနေတဲ့အဖွဲ့တွေကခန့်မှန်းထားပါတယ်။မတရားဘုံလုံးဝဲမှာရှိတဲ့စကားစားအထိုင်နေပြီးတော့ဒီကမျိုးရောက်ခွင့်အချင်းစင်းရင်းရင်းနဲ့မရမ်းရင်းနဲ့အဆက်ဘက်ကိုလှည့်ပြီးတော့ဟာဝေဇာနရကဝန်တန်ဒီအဲ့လိုလက်နက်ကြီးနဲ့ပြစ်နေတာအပြေပေါင်း50ကျော်ရှိတယ်မနက်9နာရီတည်းနဲ့စပြစ်မရရမျိုးရဲ့မြောက်ဖက်3မိုင်နီးပါးကွာဝေးရှိတဲ့တောင်တငါကြေးရွာရဲ့အရှိတ်အချင်းဒါတော့ခမန်းကြီးကိုညနေ9နာရီနဲ့32မိနစ်မှာတရဦးလေးတက်ပြီးတော့တက်လာတဲ့ဂျက်ဖိုက်တာဆုံးပြီးနဲ့ဒေကြောင့်တိုက်ခိုက်မှု6ကျင်လို့တော့တယ်အဲ့ဒီအချိန်မှာပဲပြုံးလွင်အနီးစခန်းကနေတက်လာတဲ့ MI-35 အစီးနဲ့ဒေကြောင့်တိုက်ခိုက်မှု4ကျင်လို့တော့တယ်ညနေ9နာရီ32မိနစ်ကနေစပြီးတော့6နာရီနဲ့6မိနစ်ထိဒီကြောင့်တိုက်ခိုက်မှုတကယ်လို့တော့စီးပွားရေးလူတွေတော့လည်းတောင်းကြီးပိုင်းရှိတယ်။မရရမျိုးကလည်းရှောင်သွားကြပြီ။စီးပွားရေးရဲ့မိသားစုကသကိုင်းမျိုးနဲ့ချမ်းနဲ့ဝလက်မျိုးနဲ့ချမ်းကိုပြေးနေရတယ်။စီးပွားရေးရဲ့ဒီနေရာတော့အတိအကျကျဘုရားခဲရင်းနေမယ်။ဘာကြောင့်လဲဆိုတော့ဒီစကားကလူသိရှိတာမဟုတ်ဘူး။မတရားမျိုးနဲ့အတွင်းငါးလုံးမျိုးရေတောက်တရားရွာသားရတောင်ကန်စားလိုက်တကပသိန်းကြီးမျိုးနဲ့အဆက်တရက်ကိုင်းမြကန္တာရက်တွေမှာစစ်ကောင်စီတပ်သားတွေကြန့်ရှိနေပြီးမတရားမျိုးပေါ်မှာလည်းစစ်ကောင်စီတပ်သားနဲ့ပြူစောတိပူပေါင်းအင်အား900ဝန်းကျင်ကြန့်ရှိနေတယ်လို့ PDF တွေကပြောပါတယ်စင်ကူးမျိုးနဲ့မှာတော့ပြူစောတိရွာတွေဖြစ်တဲ့ထုံးကြီးတောင်အင်းရွာသားရနဲ့မျိုးပေါ်မှာပဲစစ်ကောင်စီတပ်တွေကြန့်ရှိတော့တာဖြစ်ပါတယ်စင်ကူးမျိုးပေါ်ကလည်းပြီးကြန်နေရာတွေကလက်တန်စစ်ကောင်စီတပ်သားတွေကိုကုန်လန်းရေလန်းရေခါထောက်ပို့လမ်းကြောင်းတွေဖျက်တောက်ထားတယ်လို့ဒေသတွင်းPDF တွေကပြောပါလေဒီကမင်းစကားတော့ထောင်းကြီးလွယ်ယုံအင်လေကြီးလက်ပံစာဖြစ်ပြီး၅ခုကတော့အဓိကအကြီးဆုံးပဲသူတို့စကောင်းထိုင်နေတဲ့အထက်မှာကျွန်တော်သိနေတဲ့အထက်မှာတော့ကာကင်းချေထုတ်ထားတဲ့ဟာမျိုးတွေကတော့ကျွန်တော်တို့ပုံမှန်များတော့အသိထားနိုင်နောက်ကထောက်ပို့တို့တက်ကူတို့ဆိုလို့ချင်းကုန်းချောင်းရေချောင်းသုံးခုသုံးမရတော့ကျွန်တော်တို့အများဆုံးဖြတ်တောက်ထားနိုင်တယ်စကားတစ်ခုဝင်သိမ့်မယ်ဆိုရင်များတော့အဖြစ်ဖြတ်တောက်ရေဦးစားပေးတယ်ကျွန်တော်တို့ကကြတော့ဟာပစာတွေဆိုလို့ချင်းဝက်လက်နယ်ပဲချမ်းကိုသူတို့ရှိပါတယ်ကြောင်မြောင်းနာကမခောက်တော့ဘာလို့အဲ့ဒါကိုရှိပင်လိုက်တယ်သူတို့တော့စင်ကူးဘကဟာဒီဘက်ကဝင်အရာနေပဲ120ရေဟောက်ကြတယ်အားနဲ့နှမ်းပြကြတယ်ဒီပါတယ်လည်းမဟုတ်ဘူးသူပါတယ်ကိုစင်တာလည်းမဟုတ်ဘူးပြေးဖို့ကလမ်းကိုသူတို့စင်တာဒီမှာကျွန်တော်နယ်ထဲမှာရှိတဲ့ဆကားဆာတော့ကျွန်တော်အဓိကပိတ်ထားနိုင်တယ်စင်ကူးတစ်ခုပဲမပိတ်ထားနိုင်ဘူးစင်ကူးကနောက်ဘက်ကခူလေဆိုတော့အဲ့ခူလေနဲ့ကြောင်ကြောင်နဲ့ဟာစစ်တက်ကြီးနဲ့အဲ့နာနီးလုံးဆိုတော့စင်ကူးတစ်ခုပဲမဖြတ်တော့နိုင်ဘူးမန္တလေးတိုင်းမတရားနယ်စင်ကူနယ်မိုးကုတ်နယ်တွေမှာဆေးရဆက်လက်တင်းမာနေပြီးအခြေအနေရှုပ်ထွေးနေတာကြောင့်ပြစ်ခတ်မှုတွေကြောင့်ထိခိုက်ဒေဆုံးမှုစီးရင်ကို GVB ကတရားအကြည့်မပြုနိုင်သေးပါဘူး။တန်အမျိုးသားလူမျိုးရေးတပ်မတော် GNL ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးရုံးနဲ့အတူပူးပေါင်းမဟာမိတ်ဖွဲ့တွေကဇူလိုင်10ရက်နေ့မှာရှမ်းပြည်မြောက်ပိုင်းကြောက်မဲခရိုင်နောင်ချုံမြို့မှာနောက်ဆုံးကျန်ရှိနေတဲ့အမှတ်666ဒုံးတက်ရင်ကိုတင်းယူပြီးမြို့ကိုထိန်းချုပ်ထားတာပါ။နောင်ချုံမြို့ဟာမန္တလေးတိုင်းပြည်ဦးနယ်မြို့နယ်35မိုင်ဝန်းကျင်အကွာမန္တလေးမြို့နယ်86မိုင်ဝန်းကျင်အကွာဝေးမှာတည်ရှိပြီးပထဝီစစ်ရေးဗျူဟာရရေးပါတဲ့မြို့ဖြစ်ပါတယ်ကျွန်တော်သုဒ္ဓချမ်းသာပါ